นิวเคลียร์นี่ซาเลยไหมซาโลชินตัวก็อินโทรจีมาแล้วมันจีบแล้วมีบ่ายอินโทรจีบอกเราก็มาเป็นจังหวะเดี๋ยวจะพาอินโทรเลี้ยวจีบไปบ้าแต่มาเก่งสวาร์ปุ๊บรอสแลนตัวลินเนสเราเปลี่ยนจากกางเมฆบ่เนาะ Hello, welcome to my channel. Please subscribe. Thank you. Hello, อารมณ์ไม่มึงกล่าวว่าI love hot and story ဆိုတဲ့ဂိမ်းလေးကိုတစ်ဆက်ပြသွားမှာဖြစ်ပါတယ်။ဂျပန်ဂိမ်းလေးပေါ့နော်။ဂျပန်တူဒီစီဂိမ်းလေး။တော်တော်လေးကိုလမ်းတော့ကြိုက်ရပါတော့ဂိမ်းလေးတစ်ခုပါပဲ။အဲတချို့ pro တွေကတော့သိမယ်လို့ထင်ပါတယ်။ကျွန်တော်ကတော့အခုမှစပြီးတော့တွေ့တာပေါ့နော်။သူ့ရဲ့ဂိမ်းထဲမှာပေးထားတဲ့နာမည်ကခိုင်တိုတဲ့။ဒီစပင်ပုံစံလေးကိုအယောင်လေးရဲ့ဗားလေးပြောင်းလို့ရတယ်။အမ်ကျွန်တော်ကတော့အနက်ပေးထားလိုက်မယ်။ skin tone တွေလည်းပြောင်းလို့ရတယ်။โอเคกูใจตะโลเปียงไปตัวไปဆိုလို့ရှင်တော့โอเคဆိုတာလေးကိုနှိပ်ပြပါ story line ဆက်သွားမယ်โอเคဒီ game လေးက dating sim ကိုမှ management ပုံစံမျိုးဆောက်ရမယ့် game လေးပေါ့เนาะသူက simulation adventure visual novel ပုံစံမျိုးအမျိုးစားပါ rating ကတော့5မှာ 5D ရထားတဲ့ game လေးဆိုတော့တော်တော်လေးလန်းတဲ့ game ပေါ့เนาะလူ303ယောက်ကနေပြီးတော့ rating ပေးထားတဲ့ game အဲ့ rating က5မှာ 5D ရထားပါတယ်ဒါဆိုလို့ရှင်တော့ဘလောက်ကောင်းလဲဆိုတော့ဘလို့အမှန်ကြည့်လို့ရပါတယ်သူရဲ့ diploma ကတော့ open game company ကပါပြီးတော့ Mayweather Unity okay Mayweather Unity ဆိုလို့ရှင်တော်တော်လေးကောင်းတာဘလို့သိပြီးသားဖြစ်မှာပါဇက်ကောင်ကတော့ May Protagonist ကောင်းလေးနေရာကနေဆော့မှာပါအဲ Hunter Management Romantic ဘာညာပေါ့ဒီ game လေးရဲ့ story line ကနောက်ဆုံးနှစ်ចောင်းသားတယောက်ရဲ့ story line ကိုအခြေခံပြီးတော့ဆက်ထားပါတယ်သူကဂျပန်တိုကျိုတက္ကသိုလ်ကြီးမှာနောက်ဆုံးနှစ်ចောင်းသားတယောက်ပေါ့ဘွဲရကနီးလေးမှာပဲသူရဲ့ဖြစ်ပျက်တွေကပထမဆုံးစပြီးတော့တိုင်ပတ်ပါတော့တယ်ဘယ်လိုမျိုးတိုင်ပတ်လဲဆိုတော့သူတို့မိဘတွေကစီးပွားရေးကြဆင်းလာတယ်အဲ့ရဲ့အကြောင်းကိုသူရဲ့အမေကဖုန်းဆက်ပြီးတော့လှမ်းပြောတယ်ဒါရေအမေနဲ့စကားလေးပါလေးပြောရအောင်ပေါ့မင်းဖေရဲ့ဟိုတယ်ကိုလာခဲ့အမေရုံးခန်းထဲမှာစောင့်နေမှာဆိုတော့သူ့မိကလှမ်းပြီးတော့ဖုန်းဆက်ပြီးတော့ခေါ်တယ်အဲ့တော့သူလာတယ်လာတော့သူ့မိပြောတာကဒီဟိုတယ်ကြီးကရောင်းရတော့မယ်ပေါ့နော်သူတို့စီးပွားရေးကြဆင်းလာတယ်ဧည့်သည်တွေလည်းမလာတော့ဘူးဒါကြောင့်မလို့ဒီဟိုတယ်ကြီးကိုရောင်းလိုက်ရတော့မယ်လို့သူ့အမေကပြောတယ်။ဒါဆိုလို့ရှင်လေအမေရယ်ဘာလို့ကျွန်တော်ကိုပြောမပြရလဲ။ကျွန်တော်အခုမှသိရတာလို့ပြန်ပြောတော့သူ့ရဲ့အမေကပြန်ပြောတယ်။အဓိကကဘယ်လိုပြောမလဲ။စိတ်ညစ်စရာတွေပြဿနာတွေကိုသူတို့မိဘနှစ်ယောက်ကပဲရှေ့ကနေဥဆောင်ပြီးတော့ဖြေရှင်းနေတယ်။သူ့ကိုဘေးမသိစေချင်ဘူး။နောက်ပြတော့သူ့ကိုစာပဲလုပ်စေချင်တယ်။စာဝဲအာရုံစိုက်စေချင်တယ်။ဒါကြောင့်မလို့ဒီစီးပွားရေးကြဆင်းနေရတဲ့ဘာတွေကိုသူ့ရဲ့အဖေနဲ့အမေကထုတ်မပြောဘူး။နောက်ကြတော့သူ့ဖေကသူ့သားရဲ့ရှင်မှာသူ့ရဲ့ကောင်းတယောက်အလို့ပုံစံမျိုးပဲရက်တည်ချင်တယ်။ဒီဟိုတယ်စီးပွားရေးကြဆင်းသွားတာကသူ့ရဲ့ personal ကိုပါထိခိုက်တယ်လို့သူကခံစားရတယ်။အဲ့တော့သူ့ဖေကဒီเจ้าနေကိုပြောပြရမှာရှက်တယ်။အဲ့တော့သူ့အမေကပဲပြောပြရပေါ့နော်။အဓိကကတော့သူတို့စီးပွားရေးကြဆင်းသွားတယ်ဒီဟိုတယ်ကြီးရောင်းရတော့မယ်လို့သူ့ရဲ့သားကိုပြောပြရတယ်။ပြောပြတော့သူ့ရဲ့သားကဒီဟိုတယ်ကျွန်တော်ကိုလွှဲပေး။ဒီစီးပွားရေးကိုကျွန်တော်တက်အောင်လုပ်ပေးမယ်ဆိုတော့အဲ့ဟိုတယ်ကြီးကိုသူကလက်လွှဲပြီးတော့ယူလိုက်တယ်။လတ်လွှဲပြီးတော့ယူလိုက်ပြီးတော့အဲဟိုတယ်ကိုသူက love hotel တစ်ခုအဖြစ်ပြောင်းလိုက်ပါတယ်။ပြောင်းပြီးတော့ဒီ hotel တစ်ခုလုံးကိုစီမံအုပ်ချုပ်မယ်။စီမံအုပ်ချုပ်ပြီးတော့လူတွေပုံများလောင်လုပ်မယ်။ mini game လေးတွေဆော့မယ်။ management လုပ်မယ်။ရလာတဲ့ပတ်စံတွေကိုအဲထပ်ပြီးတော့စီမံခန့်ခွဲမယ်ပေါ့နော်။ hotel အဆင့်မြင့်လာတဲ့အမျှသူ့ရဲ့ story line ကပို့ပြီးတော့တက်သွားလိမ့်မယ်။ကောင်မလေးတွေအများကြီးလဲတွေ့မယ်။အဲပြီးတော့နေရာလေးထပ်ပွင့်မယ်ပေါ့နော်။အဲ့နေရာလေးတွေသွားပြီးတော့ကျတော့ကောင်မလေးနဲ့တွေ့စကားတွေပြော story line တွေလောက်အဲ့လိုပုံစံမျိုးဆောက်ရမယ့် game လေးပါ try store စမ်းပေါက်ပါညာရောမဟုတ်ဘူးအဲဒီ game လေးကိုကျွန်တော်နည်းနည်းဆော့ပြမယ်ကျွန်တော်ဆော့ပြရလေးကြည့်ပြီးသွားလို့ရှိရင်ဒီ game လေးကိုဘယ်လိုဆော့ရမလဲဆိုတာဘရို့နားလည်သွားမှာပါအာသူက tutorial ပြထားတာကသူ့ရဲ့ခုံမှာသူ့ရဲ့ manager ခုံမှာပေါ့နော်သွားပြီးတော့အလုပ်ကလေးလုပ်လို့ရရဲ့နောက်တစ်ခုကအောက်မှာအဆင့်မြင့်လို့ရရဲ့ပေါ့နော်အခန်းနေတို့ပစ္စည်းလေးတွေဘာလို့အဲ့လိုမျိုးလေးဝယ်ပြီးတော့အဆင့်မြင့်လို့ရတယ်။နောက်တစ်ခုက starship ဆိုတာလေးကိုနှိပ်ပြီးတော့အလုံးစားလုပ်လို့ရပါတယ်တဲ့။ဒီတစ်ခုကသူပြောချင်တာကဇုံတွဲတွေလာတယ်။လာလို့ရှိရင်သူတို့အပေါ်မှာပြထားတဲ့ဥစ္စာလေးပေါ့နော်။ဘယ်ခန်းဝင်မယ်ဘာညာဆိုတာလေးကိုပြရတယ်။အဲသူတို့ပြရတဲ့အတိုင်းကိုကသူတို့ရဲ့အခန်းလေးကိုပို့ပေးရမယ်။ဒါကတော့ ready ပေါ့နော်။သူတို့ဒီ hotel ကိုကြိုက်လားမကြိုက်လားဆိုတဲ့ပုံစံမျိုးလေး။အဲကျွန်တော်တို့သိရမလား။ mini game လေးလေမိုဟင်ငါရောင်းတဲ့ game တို့ပါတော့။ဟဲ့အဲ့လိုပုံစံမျိုးလေးစောက်ရမယ်။သူရဲ့ hotel master ကြီးပြည်လာလို့ရှိရင် location နဲ့အစ်ထပ်ပွင့်လာပါမယ်တဲ့။နောက်ကြကောင်မလေးကြီး invite လုပ်လို့ရမယ်ပေါ့လေ။
ရွေဦးရှာတီတနင်္လာနေ့နှစ်ရက်နေ့โอเคဒါကတော့လုံးဝ game play ပုံစံစပြီ तू ကတခြားဂိမ်းတွေလိုမျိုးနေရာကလေးကိုလက်လေးနဲ့ထောက်ထောက်ပြီးတော့တွားရဲဂိမ်းတော့မဟုတ်ဘောเนาะအဲ့လိုမျိုးလက်ကလေးနဲ့ဆွဲပြီးတော့နေရာကိုရွှေ့ပြီးတော့တွားမှာဆွဲထားလေးအရင်မိုက်ပါတယ်ချစ်စရာလည်းကောင်းတယ်တက်လည်းတက်ရတယ်မီဘုံကနေပြီးတော့နေရာတွေသွားလို့ရတယ်ဖုန်းကနေပြီးတော့မက်ဆေ့ဝင်တာတွေပါကြီးလို့ရတယ်ဂယ်လာရီရဲ့နေပြီးတော့ပုံလေးကြီးလို့ရတယ်လောလောဆယ်မှာတော့ဂယ်လာရီကဘာမှပွင့်အောင်မှမဟုတ်ဘူးအဲ့ဒီကျွန်တော်တို့ရဲ့ left for dead ကတော့ရှင်ဂျူကူဆိုတဲ့နေရာမှာရှိပါတယ်အဲ့ကိုသွားပြီးတော့လုံးလောက်ရမယ်ပေါ့နော်ဒါကတော့တက္ကသိုလ်ကျောင်းစာတရက်ကနေပြီးတော့မက်ဆေ့ပို့လာတာโอเคลลอเซมมาတော့ตั้วเสียเนี่ย2เนี่ยရှိလိမ့်မယ်2เนี่ยမဟုတ်3เนี่ยရှိလိမ့်မယ်အိမ်ရောဆိုလို့ရှင်4เนี่ยပေါ့เนาะပန်းချံရဲ့အိမ်ရဲ့စာကြည့်ရရဲ့ပြီးတော့ love hotel ရဲ့4เนี่ยရှိရဲ့ตั้วเสียลลอเซมมาတော့ကျွန်တော်ရဲ့ hotel ပုံစံလေးကိုတစ်ချက်ตั้วကြည့်မယ်ဒီเนี่ยဒီเนี่ยက love hotel ရှိရဲ့เนี่ยโอเคအဲ့เนี่ยကိုตั้วမယ်ตั้วလိုက်တော့ဒါကမီးအောင်ရထားကနေလာခြင်းတယ်လက်ကလေးနဲ့ဒီဘက်ကိုဆွဲလိုက်ပါโอเคနေရာလေးအများကြီးပဲရှိတယ်။အာဒါကတော့ကျွန်တော်ရဲ့ hotel အေးဝင်လိုက်မယ်။ဝင်ပြီးလို့ရှိရင်ဒီဘက်ကိုဆွဲလိုက်ပါ။ဒါကကိုအလုံးလုံးတဲ့နေရာပေါ့နော်။ကျွန်တော်အလုံးလုံးတဲ့ပုံစံလေးကိုတစ်ချက်ပြမယ်။ဒီ mini game ကိုဆော်ရင်းနဲ့လေအသေးရည်နေရည်ဒီလား။သူရဲ့အခန်းနေရာကွာပုံစံမျိုးမျိုးရှိရဲ့ဒါဆိုလို့ရှိရင်အဲဇုံတွဲတွေဒိတ်ဖို့နေရာပေါ့နော် romantic room ဘာညာပေါ့ဒီမှာဆိုလို့ရှင်ပုတ်ကီလောက်ရတာကဒေါ်လာ200အဒုတိယတစ်ခုကဒေါ်လာ85ဒေါ်လာတစ်ပေးရတာကရန်90ပေါ့နော်သူ့ရဲ့ခန်းလေးရခန်းပုံစံလိုက်ပတ်စံဝင်တဲ့ပုံစံလဲကွာတယ်ဒါဆိုလို့ရှင် hospital room ဒီမှာဆိုလို့ရှင်ပုတ်ကီလောက်တာကဒေါ်လာ100ဒါနည်းသွားပြီနော်ဒီဥစ္စာကတော့ကျွန်တော်တို့ Japan anime fan တွေဘာညာအတွက် room ပေါ့နော်အာဟန်တိုင်းစာအုပ်တွေဘာတွေထားပေးထားမယ် body pillow တွေဘာတွေထားပေးထားမှာပေါ့ဒါကကြတော့ office room အလုပ်တီးတန့်လာလုပ်ချင်တဲ့သူတွေဘာညာအတွက်ဒါကတော့ data mirror room နဲ့အဲ့ဒါကြတော့ blue ဘာအတွက်သုံးတာလဲသိမသိဘူးဘာပဲပြောပါသူ့ရဲ့အခန်းကြီးကတမျိုးစီကွဲရယ်ပေါ့နော်ဒါပေမဲ့ရှင်နေရတာကအဲ့ဒီဒါပေမဲ့ရှင်နေရတာအဲ့ဒီ hotel ကိုအတွဲရလာတယ်သူ့ရဲ့အခန်းကြီးကတော့ကွဲပါတယ်Japan anime fan တွေအတွက်ဘာညာအခန်းနေအများကြီးရှိရယ်ဒါပေမဲ့အတွဲကြီးလာလို့ရှိရင်ဖောင်းတိုင်းပဲလောက်ကြရယ်အခန်းနေအများကြီးရှိရယ်သူရဲ့ရလာရဲ့ပတ်စံပေါ်မူတည်ပြီးတော့ကျွန်တော်တို့အခန်းလေးတွေဝယ်ရမယ်အဲနောက်ထပ်အထက်တွေထပ်ပြီးတော့အစစ်မြှင့်ရမယ်နောက်ပြီးတော့သူရဲ့အခန်းထဲမှာလိုအပ်တဲ့ပကံတို့ဘာတို့အသုံးဆောင်လေးဝယ်ရမယ်ပေါ့နော်အခန်းစားပစ်တွေဝယ်လို့ရရယ်โอเคကျွန်တော်တစ်ချက်ပြမယ်အလုပ်လေးစလုပ်လိုက်မယ် stash ကနေနှိပ်ပြီးတော့โอเคซะลาบีอตั้วตั้วซะลาเดี๋ยวตรุ้ยหนิอูมเบคันอยู่อ่ะมะเลยสร้าโอเคตรุ้ยอปอมาปะทาได้ปုံซันนี้ใต้เมเอคันโอปูไปไล่ปาปูไปโลชินเลยตรุ้ยเอคันอ่ะตรุ้ยถั่วทอดไปโลชินตะชี้เปลี่ยนลงอ่ะเนาะอะบรุเมนี่มาสโลดีโลปုံซันမျိုးปะเองเนาะเบคันนี่นี่ใต้แต่คันโอแท้โลยะเอะดีคันโซตะชี้เปลี่ยนลงอ่ะดิตะกะจ้ะรอดีเนี่ยသူတို့စိတ်ပြက်တာတွေဘာတွေမရှိသေးဘူးဒီမှာဆိုရေဒီသွားကြည့်လို့ရတယ်သူတို့ထွက်သွားတိုင်းတရှင်းလေးပြန်ပြန်လှုပ်ပေးပါဒါဆိုကြိုက်တဲ့နေရာမှာထားလို့ရတယ ဆိုစိတ်ပြတ်တော့မှကြာနေပဲခန့်လူသေးရဲ့နည်းရောမရောမယ်โอเคပါလိပါလိအဲဒါကကြတော့ enemy fan room
ဒါဆိုလို့ရှိရင်သူတို့သဘောကျရဲ့ဆိုတဲ့ပတ်ကိုနည်းနည်းလေးတွားရယ်ပတ်စံကတော့ဒေါ်လာ1100ရယ်တစ်ပ်ကကျတော့ယန်450ရယ်โอเคဒီမှာတော့အခန်းနေပါရင်ထပ်ပြတော့ဝယ်လို့ရရယ်ဘယ်ဥစ္စာဝယ်ကောင်းမလဲဒီဥစ္စာလေးဝယ်လိုက်မယ်ဒီဥစ္စာလေးကိုဒီနေ့လေးမှာထားလိုက်မယ်โอเคနောက်ကြတော့ဒီအခန်းစားပဲပေါ့နော်အစားတောက်တွေဘာတွေမှစားတာတော့ဘာလို့အဲ့လိုမျိုးပို့ပေးလို့ရပြီဒါလေးဝယ်လိုက်လို့ရှင်ဒါဆိုတချင်းနာထောင်းတာလားမသိဘူးအော်မဟုတ်ဘူးကပုံငါကြည့်တာဒါကနောက်တစ်အခန်းတစ်ခုတော့ထပ်ဝယ်လို့ရသေးလားမသိဘူးဘာဝင်ကောင်းမလဲ Hospital room ဝယ်လိုက်ဒီမှာဆိုနှစ်ခုရတာပဲဒီမှာ Hospital room ရယ်ဒီတစ်ခုကဘာလဲ Enemy fan တွေအတွက်ရယ်ဒီအခန်းကနှစ်ခုသုံးလို့ရတယ်မှားပြီးတော့နေရာချလိုက်မိရလားမသိဘူးပြန်ထွက်ချင်တယ်ဆိုလို့ရှင်တော့ဒါလေးနဲ့ပြန်ထွက်ပါဒါဆိုလို့ရှိရင်နေ့လည်ကနေညနေရောက်သွားပြီအဲ့လိုမျိုးလေးဒီကင်းကစောအောင်ပါပေါ့နော်အဲ့လိုမျိုးလေးကိုယ့်ရဲ့ဟိုတယ်ကိုအဆင်မြင့်မြင့်ပေးရမယ်အလုပ်လုပ်ရင်းနဲ့အဆင်မြင့်ပေးရမယ်ဟိုတယ်ကကျဲလေးပြေးသွားလို့ရှိရင်နေရာတစ်တည်းထပ်ပွင့်လာမယ်ကောင်းမလေးနဲ့တွေ့မယ်အမ်ဘာညာကိစ္စလေးဖြစ်မယ်ပေါ့စောရတာပြောဖို့တော့ကောင်းပါတယ်နောက်ကြတော့ intro မှာဘလို့တွေ့ခဲ့တဲ့အချိန်မှာ animation ပုံစံလေးကလည်းချစ်ဖို့ကောင်းတယ်တော့ online ကမှာ animation လေးနဲ့လာမှာပါဒီ game တော့မကာဘိုက်က400ကျော်ရှိပါတယ်မကာဘိုက်400ကျော်နဲ့အဲတိတိတတ်တတ် game လေးတစ်ခု solo လို့ရမယ်ပေါ့ data mama pro တွေကတော့စဉ်းစားပြီးမှ down ပေးပါ wifi mama pro တွေကတော့တကယ်ကို down တဲ့ game လေးပါပဲ unity ကဆိုရင်စိတ်ချလိုက်ပေါ့နော် japan tour ရဟန်ထိုင်း game လေးတင်ပေးပါဆိုတော့ pro အတွက် japan tour ရဟန်ထိုင်း game လန်းလန်းလေးတင်ပေးလိုက်ပါတယ်ဒီ game လေးကိုသဘောကျလို့ပဲဖြစ်ဖြစ်ကျွန်တော်တင်ဆက်ပေးရလေးကိုသဘောကျလို့ပဲဖြစ်ဖြစ်စပူပေးချင်တယ်နောက်ထပ်ဒီလို game လေးတွေအသစ်အသစ်ထပ်ပြီးတော့ဆော့ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးပါနောက်ထပ် game အသစ်တွေနဲ့တူကျွန်တော်ပြန်လာခဲ့ပါမယ် like and comment နဲ့ share လေးလုပ်ဖို့လည်းမမေ့ပါနဲ့ဦးနော်အားလုံးပဲ see you ပါအဆုံးထိကြည့်ပေးရဲ့အားပေးရဲ့တယောက်ချင်းစီကိုကျေးဇူးများကြီးတင်ပါတယ်ဘရိုနဲ့နောက်ပြီးတော့ကြာပါမယ်ပြန်တွေ့ကြပါမယ် see you ပါ